င်္ဂလာပါဖိဝင်ပါဒီနေ့ကတော့လာပြီးတော့ sharing လုပ်ပေးမယ်เนาะတခုဒီနေ့ကဘာတွေ့လဲဆိုတော့ passport visa လာထူးတဲ့အထက်မှာเนาะစာအုပ် passport စာအုပ်ချက်လက်အတုပါနေတယ်စာအုပ်ကတော့အတုမဟုတ်ဘူးစာအုပ်ကတော့အစ်စ်ဒါပေမဲ့ဒီစာအုပ်မျက်နှာပြင်ကိုပေါ့เนาะချိန်ထားတယ်ပေါ့စာအုပ်မျက်နှာပြင်ကိုသူများဟာကိုပုံချိန်ပြီးတော့လောက်ထားတယ်စာအုပ်အနီเนาะအဲ့ကြတော့ဒါကတော့ကျွန်တော်တို့လည်းဒီတိုင်းခွဲကြလို့မထီဘူးပေါ့เนาะဒီစာရွက်လေးတစ်ခုပဲဆိုတော့ဒါပေမဲ့ဘယ်သူအသိဆုံးဖြစ်မလဲဆိုတော့ကာယကံရှင်တွေကတော့အသိဆုံးဖြစ်လိမ့်မယ်เนาะ passport စာအုပ်လောက်တာအရေးကြီးတဲ့ data ကိုယ့်ရဲ့ဘိုင်းဟို data အချက်လက်တွေလက်မှတ်ထိုးရတယ်စာအုပ်လောက်တော့လက်ပွေနှိပ်ရလားလက်ပွေနှိပ်ရတယ်เนาะအချက်လက်တွေအကုန်ထည့်ရတာအဲ့အချက်လက်တွေကလူကိုယ်တိုင်မသွားဘဲနဲ့ရလာတယ်ဆိုကြတဲ့ဒါကဘလို့မှအစစ်မဖြစ်နိုင်ဘူးသူများလက်ပွေတွေသူများစာအုပ်တွေမှာကိုပုံကတ်ခွာလောက်ထားတာမျိုးဘလောက်ပဲပြည်ပြင်ဘလောက်ပဲပြည်ပြင်အောင်လောက်ထားအတုကအတုပဲစစ်မဟုတ်ဘူးအဲ့ကြတော့လောက်ပေးတဲ့လူတွေရောလောက်တဲ့လူတွေရောနှစ်ခုလုံးကတခုခုဖြစ်ခဲ့လို့ရှိရင်အကုန်လုံးမှာဒုက္ခရောက်မှာအကုန်လုံးဒီနိုင်ငံထဲမှာတခုဖြစ်ရင်ဒီစာအုပ်ပိုင်ရှင်ကိုယ်တိုင်သွားတိုးရင်ဒါကျွန်တော်တို့ ਨੇ အကျိုးဆောင်နဲ့တိုးလို့เนาะပိုင်ရှင်ကိုယ်တိုင်ဒီစာအုပ်ကြိုက်ပြီးသွားတိုးရင်အဲ့ဒီပိုင်ရှင်ကိုယ်တိုင်ပြန်ထွက်လာလို့ရမှာမဟုတ်တခါတည်းထောင်ထဲရောက်မှာရေးကြီးတဲ့နိုင်ငံတနိုင်ငံကိုဖျက်တဲ့လက်မှတ်တွေကိုအတုလုပ်ထားတဲ့အတွက်เนาะဒါရာဇဝတ်မှုအကြီးဖြစ်တယ်အဲ့ကြတော့လုတ်တဲ့လူတွေကိုယ်တိုင်လည်းရနေတာပဲသူများတွေရနေတာပဲဆိုပြီးတော့လုတ်တာဖြစ်လိမ့်မယ်ဒါပေမဲ့လည်းမထိသေးရင်တော့မထိဘူးเนาะထိခဲ့ရင်ကတော့ဒီလူတွေကအမှုအကြီးဖြစ်မယ်လွန်ခဲ့တဲ့3လလောက်ကလားမသိဘူးဒါအမှုတစ်ခုဖြစ်တယ်အဲ့လိုပဲနေဆက်ကနေပြီးတော့တက်လာတယ်ရနောင်းကနေပြီးတော့ဒီဘန်ကောက်ကိုတက်လာတယ်စာအုပ်တွေကအတုကြီးတွေဖြစ်နေတယ်အဲ့ကြတော့ဘယ်လိုဖြစ်လဲတခါတည်းကြီးရဲရောက်တယ်เนาะအဲ့ကြတော့မှတ်ထားပါအခုတချို့လဲလာမေးတယ်လက်ပွေနှိပ်တာလူမလိုက်ဖ ೇನೆ လက်ပွေနှိပ်လို့ရလားကိုယ့်ရဲ့ data အချက်လက်တွေကိုယူတဲ့အခါမှာကိုမပါဘဲနဲ့လုပ်လို့ရတယ်ဆိုကြတဲ့ဒါဒီကိုအချက်လက်မဟုတ်တော့ဘူးဒါဒီသူများတွေရဲ့အချက်လက်ကိုပိုင် data တွေမဟုတ်တော့ဘူးဘယ်လိုပဲနေမဖြစ်ခဲ့ရင်ကတော့ဘာမှမဖြစ်သေးဘူးဒါပေမဲ့အရေးကြီးတော့လေစိတ်ကပြန်မှာနေဆက်ကထွက်မှာတခုခုဖြစ်ခဲ့ရင်တခုခုပေါ့မပြောတာမဆိုတာဝင်စစ်ခဲ့လို့စနစ်ထဲမှာစစ်ခဲ့ရင်အတူတယ်အကုန်လုံးဒုက္ခရောက်မှာဘယ်သူဒုက္ခရောက်မလဲကာရင်ထားတဲ့လူပဲဒုက္ခရောက်မှာเนาะအဲကြောင့်မို့ကိုတိကြပါကိုယ်တိုင်မသွားဘဲနဲ့ဒီလိုစာအုပ်တွေထုတ်လို့ရတယ်ဆိုတာကအတုတွေပါเนาะအဲကြတော့တတိထားကြပါပြီးတော့သူများကိုလည်းဒုက္ခမပေးကြနဲ့လာပြီးတော့မပို့လာနဲ့ကိုမလိုက်ဖ ೇನೆ ထွက်လာတဲ့စာအုပ်တွေကိုသူများတွေကိုလိုက်မလောက်ခိုင်းနဲ့เนาะသူများတွေကတခုခုဖြစ်ခဲ့ရင်တော့အကုန်ပေါ်မှာပဲဒါဘယ်သူပို့တာဘယ်သူကဘယ်ဝါကဆိုနောက်ဆုံးဒီကာယကံရှင်စီပဲရောက်မှာပါအဲ့ဒါလေးကိုလာပြီးတော့ဒီနေ့ကတော့ share လာလုပ်ပေးတာပါလမ်းအလွယ်မလိုက်နဲ့အလွယ်မကြိုက်နဲ့เนาะကိုပဲဒုက္ခရောက်ကျေးဇူးတင်ပါတယ်